Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 24ရက်နေ့လေခင်သတင်းတွေတစ်ဖက်အနေနဲ့ပေါ့နော်ကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့ဒီစီဇန်မျိုးတိုက်ပွဲများတွင်စစ်တပ်ဖက်မှ48ဦးမျိုးစာဖြစ်ပြီးအလောင်း32လုံးတလောင်းတွေ့ရှိရတယ်ပေါ့နော်ပြီးတော့အမြောက်နဲ့လက်နက်15လက်အပြင် Drone 20နဲ့အခင်းတွေမှာတင်စေးရမိတယ်ဆိုတော့ကတော်တော်လေးကိုအနိုင်ရရှိထားတာဖြစ်ပါတယ်နော်သတင်းကောင်းလေးပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျွန်တော်တို့ပအိုင်းဒေတာနိုင်တဲ့၃ပတ်အတွင်းစစ်ပွဲများ၌စစ်အုပ်စုမှ48ဦးဝင်းကားဖြစ်သွားပြီးတော့တော်ဆုံးသူအများစုမှစစ်သား1နှစ် PNO ပြည်သူစစ်များဖြစ်ပါတယ်တဲ့အဲ့ဒီတော့အားလုံးတွေ့တိုင်းပဲကျွန်တော်တို့အခုရက်ပိုင်းမှာပေါ့နော်ဒီရန်ကုန်မြို့တဝိုက်မှာတော့ကပေါ်တာဆွဲတာကတကယ်သူတို့ဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ပေါ့နော်သူတို့လူတိစုဆောင်တဲ့ဟာတွေကစုကျင်သလိုစုနေကြတာပေါ့နော်ဥပဒေနဲ့အညီမဟုတ်တော့ဘူးပေါ့နော်အဲ့တော့ဒါလေးတွေသတိထားဖို့လိုပါတယ်နော်ဘာဖြစ်လို့လဲဆိုတော့အခုဒီမှာကြည့်တေဆုံးသူများစုမှာတသား1နှစ် PNO ပြည်သူ့စစ်များစုကတည်းကတသား1ဆိုကြတယ်နော်မတရားစုခံရတဲ့လူတွေဖြစ်နိုင်တယ်ဗောနော်အဲ့တော့ဒီသူတို့တသားတွေစုတဲ့အချိန်မှာဗောနော်မပါအောင်ဗောနော်အခုချိန်မှာအထူးပဲ view view ချဖို့လိုပါတယ်နော်ဒါအပြင်ဒီတသားစုဆောင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြည်သူလူထုကလည်းဗောနော်ပူပေါင်းပါဝင်ပြီးတော့ဒီဟန်တားနိုင်တယ်ဆိုရင်တော့ဒါအကောင်းဆုံးပဲဖြစ်ပါတယ်နော်โอเคနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ AA ကိုစစ်ကောင်စီနဲ့အာစာတို့ပူးပေါင်းတိုက်ခိုက်ခဲ့ကြအောင်စစ်ကောင်စီဗိုလ်မှူးဝန်ခံဆိုတဲ့သတင်းဖြစ်ပါတယ်အဲ့တော့ AA ကိုနော်စစ်ကောင်စီကဒီသူတို့ပထမဆုံးကတော့ရန်သူပေါ့နော်အခုကတော့သူတို့ပြန်ပြီးတော့ပေါင်းသွားတယ်ပေါ့နော်ဒီအာစာတပုံလေးနဲ့သူတို့ပြန်ပေါင်းပြီးတော့ AA ကိုတိုက်ခိုက်နေတဲ့အနေအထားလေးရှိပါတယ်နော်အဲ့ဒါကိုခေါင်းတော်ကတော့သူတို့ညင်းခဲ့တယ်ပေါ့နော်ဒါပေမဲ့လည်းဒီမှာစစ်ကောင်စီဗိုလ်မှူးစစ်တုံ့ပန်းကိုမေးတဲ့အခါမှာဝန်ခံသွားပြီဖြစ်ပါတယ်နော်โอเคနောက်ထပ်ပါเนาะကျွန်တော်ခစ်တစ်ကအခုလေးတက်လာတဲ့သတင်းလေးအနည်းငယ်ကိုကျွန်တော်တစ်ချက်လောက်ကြည့်လောက်เนาะခစ်ကနေအသက်65နှစ်အထိတက်ကြီးပိုင်းအမျိုးသားတိုင်းရကျေးပြည်သူလူညိုရေးကြီးကြီးပေါ့65နှစ်ကြီးလောက်မှာပေါ်တာဆွဲနေပြီဘောနော်စစ်တင်ဓာတ်မှာတက်ရမယ်ဆိုပြီးအချမ်းဖတ်စစ်ကောင်စီကညွန်ကြားချက်ထုတ်လိုက်ပြီလို့နေပြီးတော့စစ်တပ်သတင်းရင်းမြစ်ကရေကုန်စစ်ကောင်စီညွန်ကြားချက်တယ်အဲ့ဒါဩဂုတ16ရက်နေ့ကစစ်ကောင်စီအတွင်းရေးမှုဗိုလ်ချုပ်ကြီးအောင်လင်းဒွေဆိုတဲ့သူရဲ့လက်မှတ်ရေးထိုးထုတ်ပြန်ဖွဲ့စည်းလိုက်တဲ့ပြည်သူလုံခြုံရေးဗဟိုကြီးကြပ်ကော့ကဲမှုအဖွဲ့ကနေအဲ့ဒီညွန်ကြားချက်ကိုစပြီးထုတ်ပြန်လိုက်တာဖြစ်တယ်လို့နေပြီးတော့စစ်တပ်သတင်းအရေးမြစ်ကပြောထားပါတယ်တနိုင်ငံလုံးအသက်35နှစ်ကနေအသက်65နှစ်အထိအမျိုးသားတိုင်းကအဲ့ဒီရကြေးပြည်သူလုံခြုံရေးကြီးကြပ်ရေးအဖွဲ့တွေမှာပါဝင်ရမှာဖြစ်တဲ့အပြင်ကိုယ့်ရဲ့ကိုယ့်ရွာမှာပဲစစ်တင်တဲ့တက်ရမှာဖြစ်တယ်လို့အဲ့ဒီသူတွေကိုလည်းလက်နက်တပ်ဆင်ပေးမှာဖြစ်တဲ့အပြင်ရိတ်ခါနဲ့ထောက်ပို့တွေလှုပ်ဆောင်ဖို့နဲ့စစ်စင်ရေးနေပြူဟာလက်ကျင်ဓာတ်တွေပါဆောင်ရွက်ရမယ်ဆိုပြီးစစ်ကောင်စီကကြေညာချက်ထုတ်လိုက်ပြီလို့နေပြီးတော့စစ်တပ်တရင်ရင်မြစ်ကပြောထားပါတယ်။ဒါအပြင်အဲ့ဒီအဖွဲ့တွေကနေမြေလုံးကျုံရေးကာကွယ်ရေးတာဝန်စစ်မြေပြင်တာဝန်ရှေ့တန်းစစ်စင်ရေးနေမြေတွေကိုထောက်ပို့ဆက်သွယ်ရေးဒဏ်ရာရလူနာတွေကဲထုတ်ရေးပြုံတိအင်အားနေရာတွေမှာအစားထိုးခန့်အပ်ရေးတွေကိုပါတိုင်းစစ်ဌာနချုပ်နဲ့ညှိနှိုင်းပြီးလုပ်ရမယ်ဆိုပြီးတော့လေကြေညာချက်ထဲမှာပြောထားတယ်လို့ဆိုပါတယ်။လက်ရှိမှာတော့အဲ့ဒီရကြေးပြည်သူလုံးကျုံရေးအဖွဲ့တွေကိုစစ်ကောင်စီကစတင်ဖွဲ့စည်းနေပြီဖြစ်တယ်လို့ AR တိုင်းငပူတော်မြို့နယ်ဟိုင်းကြီးကျွန်းကျင်ခရိုင်ဂျေရွာတွေကအသက်35နှစ်ကနေအသက်65နှစ်အထိတက်ကြီးပိုင်းအမျိုးသားတွေအကုန်လုံးကိုအဖွဲ့ဝင်အဖြစ်ထည့်သွင်းထားတယ်လို့လည်းဒေသခံပြည်သူတွေကပြောထားကြပါလိမ့်ခင်ဗျ။ကဲနော်ဒါတော့ပြည်သူနဲ့ပြည်သူပြန်ပြီးတော့တတ်အောင်လုပ်တဲ့အကွက်တွေပေါ့နော်။အခုဆိုပြည်သူလုံခြုံရေးကြီးကြပ်ရေးအဖွဲ့တွေနော်။လုပ်ပေါ်ကလုပ်ပေါ်ကအဲ့လိုမျိုးတွေ။နောက်ထပ်တင်ပြပုတ်ထပ်ပြီးတော့နောက်ကြည့်လောက်နော်။ဂျမ်ဖတ်စစ်ကောင်စီကသူတို့ခေါ်နေတဲ့စစ်မှုထမ်းအပတ်စဉ်ငါးမှာလူမပြည့်တဲ့အတွက်ရန်ကုန်တိုင်းထန်းတမင်းမြို့နယ်ရခိုင်ရိုးလေးကျေးရွာကလူငယ်တိုင်းကိုမဖြစ်မနေစစ်မှုထမ်းဖို့စင့်ခေါ်နေပြီ။ရန်ကုန်မြို့မရန်ကုန်မြို့နယ်တရက်ကွက်မှာလေလူငယ်အယောက်20ကျော်ကိုဖမ်းဆီးပြီးတော့စစ်မှုထမ်းဖို့ပို့လိုက်ပြီလို့စစ်မှုထမ်းဖို့နေရာတိုင်းမှာကြားနေရနော်ပေါ်တာဆွဲတဲ့ဟာတွေလက်ရှိရန်ကုန်တိုင်းမှာအချက်ဖက်စစ်ကောင်စီကခေါ်ယူနေတဲ့စစ်မှုထမ်းအပတ်စဉ်ငါးအတွက်လူမပြည့်တော့တာကြောင့်အရင်ကရက်ကွက်ကျေးရွာတွေတခုကိုလူငယ်2ဦး3ဦးခေါ်ယူခဲ့ရတာကနေအခုခါမှာတော့အဲ့ဒီလိုမဟုတ်တော့ပဲထန်းမင်းမြို့နယ်ရခိုင်ရိုးလေးကျေးရွာမှာဆိုရင်လူငယ်တိုင်းကိုမဖြစ်မနေစစ်မှုထမ်းဖို့စင့်ခေါ်နေပြီလောလောဆယ်လူငယ်အယောက်20ကိုကျေးရွာအုပ်ချုပ်ရေးမှူးရုံးကခေါ်ထားတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်အလားတူဩဂုတ်20ရက်နေ့ကပဲရန်ကုန်မြို့ကမရန်ကုန်မြို့နယ်အမှတ်1ရက်ကွက်မှာလဲစစ်မှုထမ်းဖို့လူလိုတယ်လို့ပြောပြီးအုပ်ချုပ်ရေးမှူးစိန်ဝင်းမြင့်နဲ့အဖွဲ့ကဘရင်တော်ပွဲရုံအတွင်းမှာရှိတဲ့ဂိမ်းဆိုင်တွေနဲ့အနှိတ်ခမ်းတွေကိုဝင်းရောက်ဖမ်းဆီးပြီးတော့အမျိုးသားအယောက်20ထက်မနည်းကိုစစ်တပ်ထဲတခါတည်းပို့လိုက်တယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ကဲဒါကတော့ခစ်တစ်ကတက်လာတဲ့သတင်းလေးဖြစ်ပါတယ်နော်အဲ့တော့စစ်မှုထမ်းဥပဒေဒီပေါ်တာဆွဲတဲ့ဟာနေရာတိုင်းမှာကြားနေရတယ်ပေါ့နော်အဲ့တော့အားလုံးပဲဒီသတိထားကြဖို့ကျွန်တော်ဒီကနေသတိပြုစီခြင်းပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ဒီပောက်ကူတော့လွတ်လိုက်တဲ့ဒီစစ်ကူစစ်ကြောင်းတွေကိုနော်လမ်းတော့မှာ PDF တက်ဖွဲ့တယ်ဘယ်လိုတိုက်ခိုက်ပြီးတော့ဘာတွေရသွားလဲဆိုတော့တစ်ချက်လောက်ကြည့်ကြအောင်နော်
ပကူရောပကူရောပကူရောလွတ်လိုက်တဲ့စစ်ကြောင်းအချင်းနေဘလို့လဲပကူရောပကူရောလွတ်လိုက်တဲ့စစ်ကြောင်းနေထားဘလို့လဲနေထားတစ်ချက်ရှုပကူရောပကူရောလွတ်လိုက်တဲ့စစ်ကြောင်းရဲ့နေထားတစ်ချက်ရှုပကူရောငိုပြီပေါ့နေထားဘလို့လဲပကူရောပကူရောနေထားဘလို့လဲပကူရောဒါပါလေးတုံးပကူရောဒါပါလေးတုံးပကူရောကဲနော်ပကူရောလွတ်လိုက်တဲ့စစ်ကြောင်းနဲ့မှာအကုန်လုံးမှာလဲလဲတွေပါ PDF လက်ထရောက်သွားပြီပေါ့နော်အဲ့တော့ပောက်ကူတော့ကတော်တော်လေးပေါ့နော်သူ့ရွာမှာလည်းအခုထမင်းငတ်လို့ပေါ့နော်အစာကြီးစာပြက်လက်လို့ဒီငိုနေတဲ့ဗီဒီယိုဖိုင်လည်းမနေ့ကလည်းကျွန်တော်တင်ခဲ့ပြီပေါ့နော်အခုလည်းပောက်ကူတော့ပေါ့နော်ထပ်ပြီးတော့ဘာငိုလဲဆိုတစ်ချက်လောက်ကြည့်အောင်နော်မြိုင်းဆိုလို့ရှိရင်မဖြစ်တင်မဲ့နဲ့ဖြစ်သွားတယ်မဆုံးရှုံးတင်မဲ့နဲ့ဆုံးရှုံးပါတယ်မြိုင်းမှာကြာနေတဲ့ဒီစစ်ကြောင်းမှုတွေတော်တော်များများဗိုလ်မှုတွေကဒီတက်မောက်ကိုတရင်ပို့တယ်တက်မောက်တိုင်းဝင်လဲတိုင်းဝင်လဲတည်င်းပို့ကြတယ်ပို့တဲ့အခါမှာဒီတက်မကနေအခုဘက်ကဝိုင်းထားတာပါဘာမှမဖြစ်ပါဘူးကိုယ့်ဘက်ကဝိုင်းထားဘာမှဖြစ်ပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒါကခင်ဗျစဉ်းစားကြည့်လေဥစဉ်တို့ပေါက်မှဖြစ်တယ်ပေါက်မှဖြစ်တယ်ဥစဉ်တို့လင်းဆက်တွေတယ်ဘလောက်မှမကြောက်ချက်ချင်းလက်ငင်းရောက်လာတယ်အဲ့တော့အောက်ကတိုင်းကူမန်တကယ်လိန်နာကျင်းတည်နေတယ်အဲ့တော့ဘသူမှအပြစ်ရှိလဲထိရောက်စွာအရေးကြီးကိုလိုအပ်တယ်ဗျနော်ဒါအများကြီးပြစ်ဆက်သွားတာလေအများကြီးဗျဒီနော်မြန်ဥစဉ်တို့ကိုင်းတော့မှပါကိုင်းတော့မှပါဆိုလို့ရှိရင်ဒီတိုင်းဆက်ပြီးမှအောက်ကလူတွေကအောက်ကလူတွေဆိုတာမြေပြင်မှာတကယ်လက်တွေခံစားလက်တွေစစ်တိုက်နေတဲ့လူတွေဥစဉ်ပြောနေရမဟုတ်ဘူးနော်ဒီဥစဉ်တို့တကယ်တာဝန်ရှိတဲ့လူတွေကိုပြောနေတာလူဝမှုတွေတက်မှမှုတွေကိုပြောနေတာတို့ကပြောမှာပဲဗျနော်ပြောမှာပဲအဲ့တော့ဥစဉ်ပြောချင်တာကဒီလူတွေလိန်လို့တာအခုလို့ဖြစ်သွားတာဒီလူတွေကအမှန်တရားတင်ပြမယ်အစိုးရရောက်လာမယ်ဆိုဒါလို့ဖြစ်เสียအကြောင်းမရှိဘူးအဲ့ဒီတိုင်းသာဆက်လိန်နေအောင်မဆိုရင်မကြကမြန်ဝင်လဲလာပြီးမှထိလိုက်ထုတ်ကူလေလာပြီးမှရန်စားလိုက်မယ်ခမတို့စဉ်းစားကြည့်ပခုတ်ကူနဲ့ပခုတ်ကူပတ်ပတ်လဲနီးတော့ပဲရွာတွေမှာဆိုအကုန်လုံးဗရက်တီဗရက်ဂိတ်တီကိုအများကြီးပဲအဲ့ဗရက်ဂိတ်တီကိုဖြတ်တန်းနေရတယ်နော်ဗရက်တီဂိတ်တီကိုဖြတ်တန်းနေရဂျားတွေကဘသူခံလဲပီတူခံရတယ်အဲ့ PDF ကမှားလို့ရတယ်ဘာဈေးလာဝယ်လို့ရှိ3မိလီနဲ့ဝယ်တယ်ဝယ် PDF ကဟိုလိုဝယ်ရင်လဲဒီဘက်ကဖမ်းမြန်ရောဒါမျိုးတွေဖြစ်တာလေအများကြီးဥစဉ်စီမှာဒါတွေကဥစဉ်ကဒါအမှန်တရားတိုင်းခြိုက်ပြလာပြောရင်ခမတို့မြေပြင်မှာစစ်ကြည့်ပါမြေပြင်မှာစစ်ကြည့်လို့ရတာနော်နီးရထားကိုပြည်သူတွေကကြောက်နေရမြင်းရအနီးတဝဲပတ်ပတ်လဲမှာဆိုလို့ရှိရင်လေ PDF အားတွေရန်ကောင်းတယ်မပြောရင်ညင်းညံပတ်တဆမယူမွန်းတို့မေ့ကြည့်ပါသူတို့တွေဒါအမှန်တိုင်းပြောပါလိုက်မယ်နော်တကယ်သူတို့တွေအဲ့တော့ဘာလိုအပ်တယ်လဲမြင်းကြံရဲ့ပတ်တဆရဲ့အတွက်ကိုဘာတွေထောက်ပံ့မလဲမြင်းကြံပါဝင်ခြင်းကိုဘယ်လိုရှင်းလင်းရမလဲဆိုတော့ဒါလုတ်ကြိုးပြီးလှုပ်ထားမှာမလှုပ်ဖဲနဲ့ဒီတိုင်းနာလိုအပ်တာတွေကိုဟာခရံလည်းနဲ့ချပေးမယ်အတက်ဆင်းပေးမယ်ပါဇက်ကတာချပေးနေဗါတခုမှချမပေးဘူးချမပေးဘူးခင်ဗျားတို့တော်လို့မဟုတ်ဘူးဦးသိန်းတို့ဆက်တယ်ဝဘုရားတူအနေတူရောင်းကပြီးမှပူပေါင်းလိုက်ရတာဒါဘူးလို့ခင်ဗျားတို့လို့ဆိုရေဝဘုရားတူရောင်းသေအောင်မှစစ်ကူသွားတာသုံးရကြတယ်ဝဘုရားနဲ့နော်ဒီတော့စစ်တကလုံးဝမကူရတဲ့နီးလေးပါလေဗျာနော်အဲ့တော့ပြောချင်တာကဦးသိန်းတို့ရဲ့ဒီခြေတန်းတမတော်သားတွေတိုင်းပြည်အတွက်အတက်ကိုပေးဆက်ပြီးမှတိုက်ပွဲဝင်သွားနေတဲ့တိုင်းပြည်လက်ရှိတမတော်သားတွေကိုအကုန်လုံးပေါ့ဗျာနော်တိုင်းပြည်အတွက်ပေးဆက်သွားတယ်တမတော်သားတွေအတွက်ကတော့ပောက်ကူတော့ဘာမင်းအွန်လိုင်းအတွက်ပေးဆက်သွားရင်လောက်ပါတိုင်းပြည်အတွက်ပေးဆက်တယ်တော့မလုပ်ပါနဲ့ပြောချင်တယ်ဆိုလို့ရှိရင်ဒါကြံခဲ့တဲ့ကြံရည်သူမိသားစုမိခိုးမိသားစုတွေကိုထိုက်ရိုက်တန်းတန်းတိုက်ခန်းလို့မြေတို့အာယုလူတိချင်ရာပေးတယ်လို့ဦးစစ်တိုက်ခန်းတွေလူချင်သေးတာနော်လူခန့်ဒီစစ်ကောင်စီကပေးမလားနော်ဒါမျိုးသူ့ရဲဘော်ဒီစစ်တိုင်းတော်ပေးတာမဟုတ်ဘူးနော်ပြည်သူစစ်ကတော့သူလက်ကြည့်မှာမဟုတ်ဘူးသူကတုံ့တက်ချင်တယ်အဲ့ဒီလိုပေးလိုက်ချင်းအပြင်သူတို့တွေအားကောင်းလာမယ်အားရှိလာမယ်ငါသေးရင်တောင်မှငါမိသားစုအတွက်မြေတကွက်ရှိရနေစရာရှိတယ်ဆိုတော့မန်အားဖြင့်မိခိုမိသားစုတွေမှာဘာနေဇာမမရှိဘူး။တမန်တော်တွေမှာသူ့ယောက်ျားကြတော့တမန်တော်တွေထွက်ရမယ်။ယောက်ျားလာကလေးမဖြစ်စလောက်ကလေးနဲ့အပြင်မှာအပြည့်ပြရမယ်။ဘယ်နည်းနဲ့မှဖြစ်နိုင်ဘူး။အဲ့တော့လူတိရှင်ရပေးဖို့လိုတယ်။ပတ်တာစားတွေကိုလည်းဒီတိုင်းပဲမင်းတို့ပတ်တာစားတွေတင်လို့ရှိရင်စစ်တမ်းမှာတိုင်းမျိုးအတွက်ပေးဆက်သွားလို့ရှိရင်မပေး30ပေး20ပေး40ဘယ်လောက်အကွက်ဒါမျိုးတွေလူတိရှင်ရပေးမယ်ဆိုလို့ရှိရင်လည်းတိုင်းမကြီးကအောင်မြင်မှုကိုဒါလှုပ်ချင်ကြင်စိတ်တွေလည်းလို့ထလာမယ်။စိတ်ဓာတ်ပန်းဆိုင်ရာတွေလည်းမြင့်ကဲနော်ဒါတော့ပောက်ကူရဲ့ဗီဒီယိုဖြစ်ပါရဲ့နော်အမပောက်ကူတော့အုတ်ချုပ်တဲ့နေဒီမှာလဲပေါ့နော်ဒီအစာကြီးစာငတ်ပြက်လို့တော်တော်လေးကိုစင်မပြေရွာရဲ့လဲမနေ့ကလဲပေါ့နော်ဗီဒီယိုဖိုင်တွေကိုတက်လာတယ်ပေါ့နော်အဲ့တော့အတန်ဖိုင်တွေတက်လာတာရှိတယ်လူထောင်တဲ့ချီရှိတဲ့ရွာတွေမှာဆိုလဲပေါ့နော်အခုချိန်မှာဆိုအစာကြီးစာမရှိတော့ဘူးအဲ့ဒီအားလုံးကို PDF ပြလုံးဝပိတ်ဆို့ဝင်းရံထားပြီပေါ့နော်အဲ့တော့သူ့မှာလဲသူ့လူတွေကသူ့မယုံတော့ပေါ့နော်သူကလဲအမအဘတွေကူညီတော့အဘတွေလဲမကူညီပါတော့မှာတော်တော်လေးကိုတိုင်ပတ်နေတာဖြစ်ပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီဂျန်စီမဟုတ်တဲ့ဂျန်လီတွေကိုဘယ်လိုမျိုးကိုစီကပြောထားလဲဆိုတာတစ်ချက်တော့သွားကြည့်လာအောင်နော်ကျွန်တော်အဲအောင်းလို့မစုံเนาะအဲအောင်းလို့နားထောင်ကြည့်ပါเนาะ
ကျားတယ်နော်အဲ့အော်တော့မဆုံးဘူးကျွန်တော်ကတော့ဒီဗီဒီယိုဖန်တွေ့တာဥနေအောင်ဆိုရင်ဥနေအောင်မလုပ်ပါနဲ့ဗျာနေအောင်ပေါ့နော်ဒီကောင်တွေဥတက်ဖို့ဟာတန်ဖို့မရှိတဲ့လူတွေသိလားဘောနေအောင်ခေါ်လိုက်နိုင်ငံကျော်အဆင့်ရှင်းရှင်းပြောရင်ကဘာပတ်နေတဲ့အမှုပညာရှင်တယောက်အမှုပညာတယ်တယောက်အမှုပညာရှင်မဟုတ်ဘူးဘာလို့ဆိုတော့အမှုပညာရှင်နဲ့အမှုပညာတယ်နဲ့ကွာတယ်အမှုပညာရှင်ဆိုတာကအမှုပညာပေါ်မှာတစ္ဆာရှိတယ်အဲ့ဒီအမှုပညာနဲ့အားပေးထားတဲ့ပရိသတ်ပေါ်မှာလည်းတစ္ဆာရှိတယ်အမှုပညာတယ်ဆိုတာကငွေရရင်ပြီးတော့ကိုကျိုးရရင်ပြီးတော့အကုန်လုပ်တယ်အဲ့ဒါအမှုပညာတယ်နော်အဲ့တော့ဂျန်လီတွေဒီလိုမျိုးဂျန်လီတွေကြောင့်အဲ့ဒီဂျန်လီနဲ့အဲ့ဒီဂျန်လီစကားကိုနားယောင်တဲ့เนาะညိုးဆက်ရုပ်တွေကြောင့်ကျွန်တော်တို့တော်လိုက်ဒီနေ့ဒီကြာတာဆိုရင်မမှားဘူးเนาะနားထောင်ဝါကြည့်ကြိုက်တာလုံးတဲ့နိုင်ငံရေးနဲ့เนาะမွေးစေဝါနဲ့နိုင်ငံရေးရဲ့လွဲလို့ကြိုက်တာလုံးဆိုတော့ထားပါမွေးစေဝါတော့မှန်တယ်เนาะမွေးစေဝါဆိုတာမှန်တယ်เนาะမလောက်ပါဘူးနိုင်ငံရေးဆိုတော့ကျွန်တော်တို့ကသွားမတော့ကောင်းမထီကောင်းတဲ့အရာလို့သူတို့ခေါင်းထဲမှာစွဲထားတယ်အဲ့တော့သူတို့လိုမျိုးတော့နိုင်ငံကြော်တဲ့လူတယောက်ရဲ့ခေါင်းထဲမှာတော့နိုင်ငံရေးဆိုတဲ့အရာကမတော့ကောင်းမထိကောင်းတဲ့အရာလို့စိတ်ထဲမှာမှတ်နေမှတော့မင်းအောင်နိုင်လူမျိုးဇော်မဲလုံးလူမျိုးအောက်တန်းစားကတိုင်းပြည်ကိုတောက်ထုတ်ဖို့လုပ်တာမဆန်းတော့ဘူးရှင်းရှင်းလေးပဲအဲ့တော့နော်ကျွန်တော်တို့တိုင်းပြည်မှာအခုဇော်မဲလုံးကြည့်နော်ဇော်မဲလုံးဟိုနေ့ကပြောနေတဲ့စကားတစ်ခုကျွန်တော်ကြားလိုက်ပါတယ်အဲ့ဒါဘာလဲဆိုတော့တိုင်းသားတွေအနေနဲ့လေနော်ဒီချိန်မှာသူတို့တပ်မတော်နဲ့ပူပေါင်းထားလို့ရှိရင်နောက်တစ်ချိန်လွတ်တော်ထဲမှာတိုင်းသားတွေဘက်ကတင်တွင်းတဲ့အရာတွေကိုတပ်မတော်ကအပြည့်အဝထောက်ခံပါမယ်ဆိုတဲ့စကားကိုပြောနေတာတွေ့တယ်။ကျွန်တော်အံ့ဩလို့မဆုံးပါဘူး။တိုင်းပြည်ကိုခေါင်းဆောင်မဲ့လူတယောက်ရဲ့ဂတိကဝတ်စကားဆိုတာလမ်းမေးဖဲဝိုင်းမှာဖဲထန်ရိုက်တဲ့စကားနဲ့မတူပါဘူး။အခုလက်ရှိဇော်မန်လုံးပြောလိုက်တဲ့စကားလမ်းမေးဖဲဝိုင်းမှာဖဲထန်ရိုက်တဲ့ဖဲရမစကားမျိုးပြောရတာ။လာလာတော့ပတ်သက်ခဏချင်းပြီးမင်းကပြန်ပေးမယ်။အဲ့ဖဲရမစကားနော်တိုင်းပြည်ကိုခေါင်းဆောင်နေတဲ့ခေါင်းဆောင်တယောက်ရဲ့ဂတိကဝတ်ဆိုတာအင်မတန်ရေးကြီးတဲ့တိုင်းပြည်ရဲ့အနာဂတ်နော်အဲ့တော့ဂတိတလုံးဆိုတော့ပေါက်ပန်း50ပေးချင်တိုင်းပေးလို့မရဘူးဒါပေမဲ့လက်ရှိစစ်ခေါင်းဆောင်တွေကသူတို့ကအညာအောင်တိနေတယ်အညာအောင်တိနေတယ်အခုမြောင်ကြီးပါကျွန်တော်နာမည်ပြောရင်စဲအောင်မဲ့တတက်လုံးဂျောင်ထိုးခံထိထားတဲ့တိုင်းရင်းသားလက်နက်ကင်အမိခံတွေအခုခင်မှာစစ်ခွေးတွေပြိုလဲဖို့ဖြစ်တဲ့အချိန်မင်းအောင်နိုင်လို့ခွေးအဖခေါ်စရာမရှိတဲ့အချိန်မှာဟာမိတ်ဆွေတော်ကြီးအဆွေတော်ကြီးเนาะဘာကြီးရဲ့ညာကြီးရဲ့ဆိုပြီးတော့နေရာတွေပေးပြီးတော့နည်းနည်းလေးမြှောက်စားလိုက်တော့အာတက်မတော်ကြီးတအားကောင်းတယ်ငါတို့ဒေတာမှာစစ်ပွဲတွေမဖြစ်ဖို့အတွက်ငါတို့ကငါတို့လူမျိုးကိုကာွယ်လာဆိုတဲ့เนาะလူဘိန်းစကားအကြိုက်နဲ့စစ်ခွေးလီတွားဆုပ်ကြတယ်ရှင်ဘလို့ရင်သာမကောင်းစဉ်းစားကြည့်အဲ့တော့လက်ရှိတိုင်းကြီးမှာတော်လိုင်းကြတယ်မင်းတို့တော်လိုင်းဘယ်နှစ်နှစ်ရှိသွားပြီလဲဟုတ်တယ်တော်လိုင်းက၄နှစ်တည်းရောက်လာနော်ဒါပေမဲ့လို့စစ်တပ်တစ်ခုတည်းကိုတော်လန်းနေရတာမဟုတ်ဘူးအဲ့ဒါလို့အောက်တန်းစားတွေအရှိကကန့်လန့်ခန်းနေတာကိုကြော်ခွတ်ပြီးတွားနေရတာလေဒီအဲ့ဒီတော်လိုင်းရဲ့ပန်းတိုင်ကိုမရောက်ဖြစ်နေတာဒါပေမဲ့မပူနဲ့နော်မင်းတို့ထင်လို့အချိန်တိုင်းတက်ကနိုင်သွားပါလိမ့်မယ်ဟာတက်ကတော့နိုင်လို့မရဘူးလေမဲဟမ်မိကြီးပါအောင်မဲကဘာတမိုင်းရောမြမတမိုင်းရောမင်းတို့တတ်မတော်တဲ့အင်အားကြီးတဲ့ empire တွေပြိုခဲ့ဘူးတဲ့အရာတွေမရှိခဲ့ဘူးလားဟုတ်တယ်ရှိတာပေါ့အများကြီးကမ္ဘာတမိုင်းမှာလည်းရှိတယ်မြန်မာတမိုင်းမှာလည်းရှိတယ်လက်ရှိစစ်တပ် empire ရှိတယ်ဆိုတာအရှိမပြိုလဲခဲ့တဲ့ empire တွေအဲ့ညစ်တော့ရှိတယ်ဘလောက်ပဲကြီးတဲ့ empire ဖြစ်ပြိုလဲချိန်တိုင်လဲလို့လဲရအောင်နော်အဲ့တော့တတ်နိုင်မယ်ဆိုပြီးတော့အဲ့ဒီဘက်ပေါင်မှာဂွေးဥပြေးကတ်နေရင်တော့နောက်တစ်ချိန်ဒီဘက်ရအောင်မဟုတ်တော့ဘူးနော်ဘာဖြစ်လို့လဲခံထားရတဲ့ပြည်သူတွေအဲ့ဒီဂွနိကပြောတဲ့လူတွေကဟဲ့ဒီရေပတ်ထဲမှာစူးတွေမဟုတ်ဘူးတန်ကြုံပြီးစိုက်နေကြတာနာကြီးတွေအဲ့တော့တော်လိုင်းလုံနေကြတာကိုကျိုးရှာပြီးလုံနေတဲ့လူတွေရှိသလိုအများစုကအဲ့ဒီရေပတ်ထဲကခံစားချက်နဲ့လုံနေကြတာတော်ထဲမှာတွားကြည့်ဆရာဝန်တွေရှိတယ်အင်ဂျင်နီယာတွေရှိတယ်အတက်လုံးတူအိမ်မှာတော့မှထမင်းတိုးမတည်ဘူးတဲ့ကလေးမလေးတွေရှိတယ်အဲ့ဒါခံယူချက်နာကြီးချက်နဲ့လုံနေကြတာနော်အခုဒီဘေးကပုံတွေကြည့်ဒီတိုင်းပြည်ဒီအခြေအနေဖြစ်ရောက်အောင်လို့ငါတို့ပြည်သူကစခဲ့တာမဟုတ်ဘူးအာနာတိမ့်ပြီးတော့မှတုံးရက်တိတိအတန်တိတ်ပြီးနေပြီးသေးတယ်မင်းတို့ငါတို့လက်မခံဘူးဆိုတာပြအောင်လို့နော်လူလုံးနားလဲမလားလို့အတန်တိတ်ပြီးနေပြီးသေးတယ်မရဘူးတခါထပ်ပြီးတော့ငြိမ်းချမ်းစွာနဲ့ငါတို့အာနာငါတို့ပြန်ပေးပါ
လက်တုံးချောင်းထောင်ပြီးတော့ဘာအဖြစ်မှောက်မှမရှိဘူးနော်အားလုံးတိတဲ့အတိုင်းဒါပေမဲ့အဲ့ဒီလိုလူတွေဘယ်လိုလုပ်ရရဆက်ဆက်ခေါင်းပြစ်ပြစ်တယ်ခစ်ကိုပြောင်းချင်ခေါင်းပြစ်တယ်ဟမ်ချက်ပွက်ထဲရက်ထားတဲ့ကားတွေစိုင်းကယ်တွေမှတ်ဝင်လာပြီးမှတ်ညမှာတုံးပြုတ်လိုက်တယ်တခါတည်းရှိပြီးသားနော်စီးပွားရေးအတွက်လုံးတဲ့ပွဲမရှိဘူးကမင်းညောထားပြီးလုံးတဲ့ပွဲမရှိဘူးတိုင်းပြည်မตาအိမ်လို့စက်တည်မဲ့နေတဲ့အချိန်မှာအဲ့ဒီစက်တည်မဲ့နေတိုင်းပြည်အတွက်လုံးတဲ့ပွဲတွေကြီးပဲဒါပေမဲ့မင်းတို့အပဲအချမ်းလှုပ်လိုက်ကြည့်နော်မအောင်နွားအောင်မြိုင်လိုက်တယ်လို့ဘာမှလည်းတိုင်းပြည်တွေအကျိုးမရှိဟမ်ကျော်တော့အာနာသိန်းကစားမင်းတို့ထောင်ခဲ့တဲ့လက်တွေမင်းတို့ကုတ်ဖင်နဲ့ကိုထိုးထည့်လိုက်မှစောက်ရက်လည်းမရှိကြဘူးတိုင်းပြည်ပေါ်တက်ဟမ်နောက်ပြီးတော့ဒိုးပြည်သူကလည်းလေနာကြီးကျက်အမှတ်တင်းကျင်ဆိုတာမထိုင်ကြည့်မနေနိုင်ဘူးမဲ့ပြီးတယ်လည်းထိုင်ကြည့်မနေနိုင်ဘူးပြောစရာရှိရင်တော့ပြောမှာပဲဟုတ်တယ်မလားရှင်းရှင်းလေးပဲကျွန်တော်မှားရင်လည်းသူများကျွန်တော်ကိုပြောမှာပဲဒါလောကတဘာဝအေးကျွန်တော်မိတ်ဆွေတွေဆိုရင်ကျွန်တော်မှားလို့မပြောမနေအဲ့ဒါကျွန်တော်မိတ်ဆွေမဟုတ်ဘူးတကယ်ကျွန်တော်မိတ်ဆွေအစ်စ်ဆိုရင်ကျွန်တော်မှားနေကျွန်တော်ကိုပြောရအောင်အဲ့ဒါလိုပဲကိုယ်နိုင်ငံအတွက်ဒီတရားနဲ့မတရားမှုမှာတရားမျှတမှုအတွက်တကယ်မိတ်ဆွေကောင်းဖြစ်ချင်တယ်ဆိုရင်တိုက်နိုင်တဲ့သူကတိုက်ပေးပါပြောနိုင်တဲ့သူကပြောပေးပါအဲ့ကဲဒါတော့ကိုစီရဲ့ video ဖြစ်ပါနော်အဲ့တော့ဒီကြံလေးတွေပေါ့နော်တေချာလေးပြောထားတဲ့ဗီဒီယိုပါဖြစ်ပါတယ်နော်အဲ့တော့တချို့တွေလည်းပေါ့နော်ခုချိန်မှာဘာဟိုဘာမှမလုပ်ပင်းနေပေါ့နော်တော်လိုင်းကဘယ်တော့ပြီးမှလဲမေးနေလူတွေအတွက်ပေါ့နော်ဒါဖြေပေးလိုက်တာဖြစ်ပါတယ်နော်ဟုတ်ကဲ့နေ့လေကင်းဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတဲ့အချိန်ကိုထူးပဲကျေးဇူးတင်ပါတယ်ညချမ်းမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်